ကျွန်တော်တို့ကလေးတွေကျွန်တော်တို့စီကိုရောက်လာတယ်အဓိကလက္ခဏာတွေမှာစကားပြောနောက်ကြတယ်အကြောင်းရင်းမယ်ဆိုတော့ပုံမှန်ကလေးတယောက်ဟာတစ်နှစ်ခွဲစပြောပြီထားတော့အလုံးစုံနှစ်နှစ်ပေါ့နော်ဒါပေမဲ့သူစကားပြောနောက်ကြပြီလာတယ်တချို့ကျတော့တက်ပြီးသားစကားပြန်မပြောတော့ဘူးနောက်အတိပယ်ပေါ်မရတဲ့အတန်ထွက်တယ်တန်ရောက်လိုက်တယ်ဆိုတော့အများစုကတော့လာတာကျွန်တော်တို့စီကိုနှစ်နှစ်သုံးနှစ်လောက်ဆိုစကားမပြ
ตัวเนี่ยตัวบาเปียวเลยสรเอเมริกาเปียวอ่ะโหโจด้าสกาเปียวเลยรู้บารู้ด่าမျိုးတွေလာတယ်ဘာတွေမှမသိဘူးကတ်တုံးကားတွေอ่ะစကားโจด้าစကားအဲ့လိုကိုမနားမလဲတော့စကားတွေသူတို့ပြောတယ်ဘာသာစကားအသစ်တွေเนาะတချို့ကြတော့တန်ရောင်လိုက်တယ်သူ့ဘာသူရောမှစမပြောဘူးဒါပေမဲ့တန်းနာမည်ဘယ်သူလဲမေးလိုက်တော့တန်းနာမည်ဘယ်သူလဲပြန်ပြောတယ်เนาะဒါဘာသာထားတယ်လဲမေးရင်ဒါဘာသာထားတယ်လဲပဲပြန်ထွက်တယ်ဆိုတော
ပြောက်တက်တဲ့အရွယ်မှာတချို့ကန်ဆိုးတတ်တယ်တချို့ကန်ဆိုးတဲ့ဆိုတာဥမာကျွန်တော်ဆံဝန်ဘက်ကကြည့်မယ်ဆိုရင်ဒါတီအော်တီဇမ်ကလေးကသူ့တဘာဝအရနည်းနည်းပြောတယ်ပြန်ပြောက်တယ်ဒါပေမဲ့အဲ့ဒီအချိန်မှာမတော်တဆဆံဝန်တယောက်နဲ့တွားပြလို့အဲ့ဆံဝန်ကဒီဘီစေးတိုက်တယ်ဆိုပါစို့နော်ဆံဝန်တပတ်သူဒီဘီစေးတိုက်တာပဲဒီဘီဖြစ်လို့ นะแต่แม้จํานวนสิยောက်ลาได้เฉยๆเราปาเปาะตัดเลยสรว่าหาโหเป็นมิวอ่ะเสี่ยวมาอีทีวีซีไต่ๆได้อะไรเฉยๆซะพี่ตุ๊กกะเลสกามาเปาะတော့อูนะตะกะเลจ่ะเองไอ้อยวยมาตั้วพี่တော့โหชวยบ้านเล่ผัดแต่อยวยဆိုပါซะเนาะหาโหคว้ยใส่เสี่ยวอีอ่ะกะเลจูผัดไล่ลูกเนาะตุ๊กกะเลอํานาจูเนี่ยโหสกามาเปาะตาเนี่ยสรเนาะมอลมัยเนี่ยเมจีน้าหลอกชื่อบาเลยเนาะสรแต่แม้ไอ้โหลจูผัดลูกสกามาเปาะอูดาမျိုးเลยปะเนาะสรตะชู่
natural history ကိုယ်ကရဲ့တောင်းနေတဲ့လမ်းကြောင်းကိုကြည့်ရင်တစ်ချိန်အထိကောင်းနေပြီးတော့မှစကားပြောပြန်နောက်ကြတော့တာမျိုးလည်းရှိတတ်ပါတယ်။နောက်တယောက်တည်းနေတယ်တခြားသူနေနဲ့တိတ်မပေါင်းဘူး။နောက်ပေါင်းတဲ့ဆက်ဆံရရန်ခက်တယ်။အဲကိုယ်ကကျွန်တော်ပြောသလိုအမူအရာတွေလည်းသူနားမလဲဘူး။သူလည်းမပြောတတ်ဘူး။တမားပြောတာလည်းသူတိတ်နားမလဲဘူး။နော်ဟိုမှလည်းညှိုးမထိုးတတ်ဘူးဒါမျိုးတွေရှိတယ်ပေါ့။ C-Firm, caring for well-being.